လူမှုရေးလုပ်ငန်းတွေမှာအစိုးရဌာနနဲ့လူမှုရေးအသင်းအဖွဲ့တွေဘလို့ပူးပေါင်းဆောင်ရွက်ကြမယ်ဆိုတာကိုညှိနှိုင်းဖို့အခုလိုတွေ့ဆုံဆွေးနွေးကြတာဖြစ်ပါတယ်။ဆွေးနွေးပွဲကိုမန္တလေးတိုင်းဒေသကြီးအတွင်းမှာရှိတဲ့လူမှုရေးအသင်းအဖွဲ့တွေအပြင်ကချင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်၊စကိုင်းတိုင်းနဲ့မကွေးတိုင်းကအသင်းအဖွဲ့တွေလည်းတက်ရောက်ဆွေးနွေးခဲ့ကြပါတယ်။လူမှုဖွဲ့စည်းရာလည်းပူးပေါင်းဆောင်ရွက်မယ်နည်းလမ်းတွေကိုဆွေးနွေးပေးပါ။အဓိကကျွန်တော်တို့ဒီနေ့ဆွေးနွေးပေးစီချင်တာကတော့ပူးပေါင်းဆောင်ရွက်မယ်ကိစ္စပဲဖြစ်ပါတယ်။လူမှုဖွဲ့စည်းရာအလွန်များတဲ့အတွက်ကြောင့်တူးချင်းတူးချင်းပြောရင်တော့ဘလို့မှအချိန်မရနိုင်တဲ့အတွက်ကြောင့်ဘလို့ကူပေါင်းဆောင်ရွက်မလဲဆိုတဲ့ကိစ္စလေးကိုကျွန်တော်တို့အနေနဲ့တိုင်ပင်ဆွေးနွေးသွားချင်ပါတယ်အဖြေလည်းဖတ်ချင်ပါတယ်လက်တလောကြုံတွေ့နေရတဲ့ရေဘေးကူညီကယ်ဆယ်ရေးလုပ်ငန်းတွေမှာလည်းအစိုးရနဲ့နယ်မြေခံလူမှုရေးအသင်းအဖွဲ့တွေပူးပေါင်းဆောင်ရွက်နိုင်မှုအားနည်းခဲ့တဲ့အတွက်ကူညီမှုမရရှိနိုင်ပဲကြံနေခဲ့တဲ့နေရာတွေအချို့နေရာတွေမှာလူသားတက်ပို့ပြီးထပ်နေတာတွေနဲ့ပတ်သက်ပြီးတော့လည်းဆွေးနွေးအဖြေရှာခဲ့ကြပါတယ်လုပ်ငန်းတစ်ခုကိုချောချောမွေ့မွေ့နဲ့နော်တည်င်းအချက်လက်ကအစတကယ် action plan ကြီးလုပ်တဲ့အချိန်အထိကျွန်တော်အစိုးရနဲ့ရပ်ဖွဲ့လူအဖွဲ့စီချောချောမွေ့မွေ့လုပ်ဖို့ချောချောမွေ့မွေ့လုပ်ဖို့ဘယ်လိုထူထောင်ကြမလဲဘယ်လိုဆက်သွယ်ကြမလဲနော်ဘယ်လိုအချိန်နဲ့တပြင်းညီ data ရတာအစနော်အကုန်လုံးတိတိကျကျဆောင်ရွက်နိုင်ဖို့တွေးဆခြင်းဖြစ်ပါလေတက်ရောက်လာတဲ့လူမှုရေးအသင်းအဖွဲ့တွေကလည်းလူမှုရေးလုပ်ငန်းတွေမှာအစိုးရဌာနအနေနဲ့ဆောင်ရွက်ပေးနိုင်တာတွေကိုကူညီဆောင်ရွက်ပေးဖို့တောင်းဆိုခဲ့ကြပါတယ်။ကူညီဌာနအဖွဲ့နဲ့ကျွန်တော်တို့လူမှုရေးဖွဲ့တွေနဲ့တွဲဆောင်နဲ့တွဲဆောင်ပေးရဆိုရင်အခွင့်အရေးဖြစ်ပါတယ်။ဒါနှစ်ပတ်စလုံးရဲ့အခွင့်အရေးတစ်ခုလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။ဘာလို့လဲဆိုရင်ဌာနဆိုင်ရာအနေနဲ့လည်းကျွန်တော်တို့ရဲ့ community based society organization တွေနဲ့ကျွန်တော်တို့ပူးပေါင်းဆောင်ရွက်နိုင်ဖို့အခွင့်အရေးဖြစ်တယ်လို့ကျွန်တော်တို့ CSR ကိုကကျွန်တော်ပြောချင်တာကျွန်တော်တို့ CSR အနေနဲ့ယုံယုံကြည်ကြည်နဲ့ဝန်ကြီးဌာနနဲ့ပူးပေါင်းဆောင်ရွက်နိုင်မယ်အခွင့်အရေးတစ်ခုလို့ပဲမြင်ပါတယ်။အရင်ကခင်ကဖြစ်ဖြစ်ခဲ့တဲ့ကိစ္စတွေမှာဆိုလို့ရှိရင်တော့တစ်ခါတည်းယုံကြည်မှုပြီးဆောင်တဲ့နေရာမှာကျွန်တော်တို့ပေါ်ဟနေခဲ့တယ်ဖြစ်ပါတယ်။ဒါကြောင့်မလို့ဒီယုံကြည်မှုပြီးဆောင်ပြီးတဲ့အခါမှာကျွန်တော်တို့က transparent trusty together နဲ့တူတူပူးပေါင်းဆောင်ရွက်နိုင်မယ်လို့ယုံကြည်ပါတယ်။အခမ်းအနားကိုတက်ရောက်လာတဲ့လူမှုရေးအသင်းအဖွဲ့ဝင်900ကျော်ကသူတို့အနေနဲ့အစိုးရဌာနတွေနဲ့ပူးပေါင်းဆောင်ရွက်ဖို့အသင့်ရှိကြောင်းပြောကြားသွားခဲ့ပါတယ်ရှင်။